င်ငံတွင်ဒေါ်လာမဟာမိတ်များရဲ့အောင်မြင်မှုများနဲ့နေမြေထိန်းချုပ်နိုင်မှုများပြားလာနေခြင်းပေါ်ပစားဟောင်းလောင်းဖြစ်လာနေကြတဲ့တရုတ်အမေရိကန်ထိုင်းနဲ့ဂျပန်တို့က၎င်းတို့ရဲ့ယက်တီချက်ကိုပြန်လည်ချိန်ဆလာနေကြပြီလို့ Nikkei Asia Review Editor Green Robinson ကရေးသားထားတာကိုကောက်နှုတ်တင်ပြသွားမှာဖြစ်ပါတယ်။စစ်ကောင်စီရဲ့ရေးပေါ်တက်တန်းကုံဆုံးရန်တရက်အလိုအင်္ဂါနေ့မှာမဲအောင်လိုင်းအားစစ်ကောင်စီအကြီးအကဲဖြစ်မှအပြောင်းလဲပြုလုပ်ရန်နဲ့ကာလကြာမြင့်စွာကကြေပေးထားတဲ့ကာလကြာမြင့်စွာကြေပေးထားသောရွေးကောက်ပွဲလုပ်ပေးဖို့ဖိအားများပြင်းထန်လာနေပါတယ်။ရင်းနဲ့အတူဒေါ်ဆန်းစုကြည်ပြန်လွတ်လာနိုင်တဲ့ဆိုသောခံမှန်းပြောဆိုမှုများလည်းရှိနေပါတယ်။ထို့သောထပ်ပေါ်လာခြင်းမှာလည်းရာပြည့်ဥဆောင်တဲ့စစ်ကောင်ဆောင်များကသူမအားအ ਨੇ စုံနှစ်ချိန်ခန့်တွားရောက်တွေ့ဆုံခဲ့မှုကြောင့်ဖြစ်ပါတယ်။တရုတ်မှလည်းမဲအောင်လိုင်းအားနေရာဖဲပေးပြီးဂျားပြက်အစိုးရနဲ့ရွေးကောက်ပွဲလုပ်ဖို့ဖိအားပေးလာနေပါတယ်။ရှမ်းမြောက်ရှိအထူးကကြတဲ့မျိုးကြီးများလက်လို့ပေးလဲရမှုကြောင့်စိုးရိမ်ပူပန်လာခြင်းလည်းဖြစ်ပါတယ်။တိုက်ပွဲများဆက်လက်ဖြစ်ပွားနေခြင်းနဲ့အတူ UWSA ကဝါတက်များရဲ့အခန်းကဏ္ဍဖတ်ပေါ်လာပါတယ်။ယခုကဝါတက်များကလာရှုအပါဝင်ရှမ်းမြောက်ရှိမျိုးလေးမျိုးတို့တည်ငြိမ်ရေးဆိုကဝင်ရောက်တက်ဆွဲထားပြီးဖြစ်ပါတယ်။လေလာသူများစုကတော့တရုတ်ရဲ့ထောက်ခံမှုနဲ့ထို့သို့လှုပ်ရှားလာခြင်းလို့သုံးသပ်ခဲ့ကြပါတယ်။ UWSA ကလူမြင်ကွင်းမှာကြားနေတဲ့အနေအထားပြထားတော်လဲနောက်ကွယ်မှာNUG PDF တပ်ဖွဲ့များအပါအဝင်တော်လိုင်းတပ်ဖွဲ့များနဲ့တိတိစိတ်ပူပေါင်းပြီးရှမ်းမြောက်ဒေသမှာဩဇာလွှမ်းမိုးနိုင်ပြီးနယ်မြေများတိုးချဲ့နိုင်ဖို့လှုပ်ရှားနေတယ်လို့အမေရိကန်ငြိမ်းချမ်းရေးအင်စတီကျူမဂျေးဆန်တာဝါကဆိုပါတယ်။ယခုအခါမှာတော့ဝါတက်များဟာတနက်တစ်ချက်ပဲမဖောက်လိုက်ရဘဲအောင်ပွဲခံနိုင်သူအဖြစ်ထင်းထင်းရှားရှားထွက်ပေါ်လာခဲ့ပြီးဖြစ်ပါတယ်။တရုတ်ဟာ UWSA ဝါတက်ဖွဲ့ကိုတိုက်ပွဲများရပ်ပြီးကုန်သွယ်ရေးလမ်းကြောင်းများပြန်ဖွင့်နိုင်ရန်စွမ်းဆောင်ပေးနိုင်မည်သူများအဖြစ်မျက်စိကျလာနေပါတယ်။ထို့သို့လုံနိုင်ပြီဆိုကယခုလိုပေးလဲရခြင်းကိုတန်တယ်လို့ယူဆ၍လည်းဖြစ်တယ်လို့ရန်ကုန်ရှိတန်တမန်တူကပြောဆိုထားပါတယ်။နိုင်ငံတွင်းမျိုးနယ်ပေါင်း330ထဲမှ80ရာနှုန်းထိပြည်ပခကူးဆက်လာခဲ့ပြီးစစ်ကောင်စီဟာ3ပုံ2ပုံခန့်ကိုလက်လွတ်ခဲ့ရပြီလို့ကုလသမဂ္ဂမှတ်တမ်းများမှာဖော်ပြထားပါတယ်။ဩစတြေးလျနိုင်ငံသားရေးဝန်ကြီးပင်နီဝေါင်းကလည်းဒီပုံစံအတိုင်းခမားနဲ့ခမားလူတွေရေရှည်သွားလို့မရဘူးလို့စစ်ကောင်စီအားနံပါတ်တက်ခါပြောဆိုလာခဲ့ပါတယ်။တရုတ်နဲ့ထိုင်းတို့ကလည်း၎င်းတို့ဘက်ကူးဆက်လာမည့်ရေးကိုစိုးရိမ်နေကြပါတယ်။ဝိုင်းဟာဦးသိန်းစိန်ကိုကြားပြတ်အစိုးရကောင်းဆောင်အဖြစ်တာဝန်ယူလို့မှုရှိမရှိကိုတီးခောက်ခဲ့ပြီးမဲအောင်လိုင်ကိုလည်းနေရာဖဲပေးဖို့နားချပေးရန်ပြောခဲ့တယ်လို့တန်တမန်သတင်းရက်ွက်များကအတည်ပြုခဲ့ပါတယ်။ဆိုဝင်အားလည်းရွေးကောက်ပွဲကိုကြားပြတ်အစိုးရအနေနဲ့2025နှစ်လည်းမတိုင်မီလုပ်ဖို့တွန်းအားပေးလာပါတယ်။ထက်၍ဝက်ဥတင်းနိုင်ဖို့အတွက်တရုတ်ကွန်မြူနစ်ပါတီကနိုင်ငံရေးပါတီ၄ခုမှကိုယ်စားလှယ်များကိုဆင့်ခေါ်ခဲ့ပါတယ်။ကိုကိုကြီးအပါအဝင်ကိုယ်စားလှယ်များကိုတိဘက်ဒေသထိပို့ပေးခဲ့ပြီးယူနန်ကုန်စည်ပြပွဲကိုတက်ရောက်စေခဲ့ပါတယ်။ဥကကိုကြီးမှနိုင်ငံရေးနည်းလမ်းနဲ့ရှေ့ဆက်နိုင်ဖို့ရွေးကောက်ပွဲသာရှိတော့တယ်လို့နိခိအေရှာကိုပြောလာခဲ့ပါတယ်။ဘူးလက်လက်ဆွေကလည်းတရုတ်ဟာလာမယ့်ရွေးကောက်ပွဲနဲ့အစိုးရအသစ်ကိုထောက်ခံကြိုးဆိုသွားမယ်လို့တရုတ်နိုင်ငံတကာရေးရာဒုဝန်ကြီးမှ၎င်းအားပြောဆိုခဲ့တယ်လို့ဆိုပါတယ်။ဒေါက်တာအေးမောင်ကလည်းတရုတ်ဟာအစိုးရအသစ်နဲ့ဆက်ဆံနိုင်ဖို့လွန်စွာစိတ်အားထက်သန်နေပြီးရွေးကောက်ပွဲပြီးနောက်အစိုးရအသစ်ကိုထောက်ခံပြီးဖွံ့ဖြိုးရေးလုပ်ငန်းများအတွက်ဆက်၍ပံ့ပိုးသွားမယ်လို့ပြောလာပြန်ပါတယ်။နိုင်ငံအားတရုတ်ရဲ့အကျိုးစီးထိုး၍အသက်ဆက်သွားမယ်အရေးကိုအာရဝန်တာပြောနေကြသည်ကပင်လွန်စွာအံ့အားသင့်ပွဲကောင်းနေရပါတယ်။၎င်းတို့သာအာရဝန်တာဖြစ်နေတော့လဲ။ထိုင်းဆိုရကတော့ဒုက္ခသည်များထပ်မံဝင်ရောက်လာနိုင်မှုနဲ့စစ်မှုထမ်းရမယ့်အန္တရာယ်မှာဒိန်းရှောင်လာကြမယ့်အရေးကိုစိုးရိမ်ပူပန်နေကြပါတယ်။ဂျပန်ဟာလည်းစစ်ကောင်စီနဲ့ခက်ခွာခွာနေလာပါတယ်။အကြမီကဂျပန်စူပါမားကတ်မှထက်တန်းရာရှိတူကိုဆံများဈေးတင်ရောက်တဲ့ဆိုကဖမ်းဆီးခဲ့ပြီးနောက်ဆက်ဆံရေးပိုမိုဆိုးဝါးသွားခဲ့ပါတယ်။နိုင်ငံခြားဆက်သွယ်မှုနဲ့အကူအညီပေးနေမှုတွေကိုလည်းတိတိတတ်တာရှော့ချပစ်ခဲ့ပါတယ်။အာနာသိန်းဖွဲ့ဟာဂျပန်နိုင်ငံသားများကိုပင်တဲကြီးခံလို့စိတ်မရှိတော့တာကိုတွေ့မြင်လာ၍နိုင်ငံတွင်းလုတ်ကင်နေကြတဲ့ဂျပန်ဝန်ထမ်းများစိုးရိမ်လာနေကြပါတယ်။အမေရိကန်ဟာဖေဖော်ဝါရီလမှစပြီးအာနာသိန်းဖွဲ့နဲ့အနည်းဆုံး၅ချိန်ခန့်တိုးတိုးတိတ်တိတ်ဆက်သွယ်လာပြီးဒေါ်ဆန်းစုကြည်လွတ်မြောက်ရေးအရသာများအပေါ်အကြမ်းဖက်နေမှုများအားရှော့ချရေးနဲ့ပြုပြင်ပြောင်းလဲမှုများလုပ်ဖို့ဖိအားပေးလာခဲ့ပါတယ်။ထို့သို့လုပ်ခဲ့ရခြင်းမှာလည်းနိုင်ငံမြောက်ပိုင်းရှိတရုတ်ကျောတော်နောက်ခံပြုထားတဲ့လက်နက်ကိုင်အဖွဲ့များအားကောင်းလာနေမှုအပေါ်စိုးရိမ်လာ၍ဖြစ်တယ်လို့အမေရိကန်အထက်တန်းသံတမန်တဦးကဆိုပါတယ်။ယခုအခါလာရှုကိုသိမ်းယူနိုင်ခဲ့မှုကြောင့်၎င်းတို့ရဲ့စိုးရိမ်မှုဒီရေဟာတေချာပေါက်မြင့်တက်သွားပြီဖြစ်တယ်လို့သံတမန်တဦးကမှတ်ချက်ချခဲ့တယ်လို့ရေးသားထားပါတယ်။ဒီကနေ့ဘန်ကောက်ပို့စ်သတင်းစာမှာထိုင်းနိုင်ငံသားရေးဝန်ကြီးမာရီဆန်ကီယန်ပေါ်ဆာမှာယခုအခါနိုင်ငံအများပြားကစစ်ကောင်စီအပေါ်ရခိုင်ကထက်ပို၍ပွင့်ပွင့်လင်းလင်းပြောဆိုလာနေကြပြီလို့လာအိုမှာရှိနေစဉ်သတင်းထောက်များကိုပြောကြားခဲ့တယ်လို့သိရပါဗျ။ပြည်သူတို့ရဲ့ခုခံတွန်းလှန်ဆဲမုတ်ချအောင်ရမည်